being recorded. ဖြစ်ရတော့ကိုထပ်ပြီးတော့လေးလာကြရအောင်နော်ဖြစ်ရတော့မှာစာမျက်နှာ၃၀မှာရှိတယ်ဖြစ်ရတော့မှာပုံလေး၃ပုံပေးထားတယ်ပထမဆုံးပုံလေးကိုကြည့်ရအောင်ပထမဆုံးပုံလေးထဲမှာဘာကိုတွေ့လဲဖြည့်ကြည့်ပါဦးဟိုရနေတယ်ကျောင်းသားကြီးကထီဆောင်လာတယ်ကျောင်းသားလေးကတက်ပြအောင်မှာမိုးခိုနေတယ် ကောင်လေးတယောက်ကတက်ပင်အောင်မှာထီးလဲမပါဘူးမိုးကလည်းမပါဘူးနောက်ထပ်ကျောင်းသားကြီးကောင်လေးတယောက်ကထီးလဲပါတယ်မိုးကလည်းပါတယ်သူကလမ်းလျှောက်လာတယ်ကောင်လေးကတော့တက်ပင်အောင်မှာမိုးခိုနေတယ်ကဲနောက်ထပ်ကြည့်ပါဦးတက်ပင်အောင်မှာအဲ့ဒီမိုးခိုနေတဲ့ကျောင်းသားလေးကိုတဲ့ကျောင်းသားကြီးကတွေ့သွားတယ်တဲ့ကျောင်းသားကြီးကတွေ့ပြီးတော့သူကဘယ်လိုတွေးလဲဆိုတော့ကဲမင်းတို့သာဆိုရင်ရောကျောင်းသားကြီ
ตะเมียวมามุกุนี่เด้ตะนาบาเด้จ้องน้องจ้าโดมาเว้ยเอ้หุบเด้หุบบาเด้เอ้ตัวต้วยนี่เด้กลีเลียจ้องน้องจ้าโดมาเว้ยเด้ทีแลมาป่าวเด้สุบิ่ดอกเก้น้องแท้ปงคาเวลีกูจี้บ่าวปงคาเวลีมาจ้องตาจีกะเอ้จ้องตาไงลีกูกลีลีกูต้วยไปตั้วสกาดิเปียวต้วยเปียวเด้เก้จ้องตาจีบ่าดิเปียวแม่ลูกทินแล ซุยเนจีบ่าวซุยเนปี้รอเปลี่ยนเปียวบ่าวจ้องตาจีอ่ะยีลีอโกเนี่ยที่อตุตุซ้อมพี่รอจ้องกูต้วยอ่ะอ๋อเอ้หุบแท้จ้องตาจีกะกะลีลีกูจ้องตาไงเลยตั้วเปียวแหละที่อตุซ้อมพี่รอแหละจ้องกูต้วยอ่ะอ๋อเนี่ยแล้วแท้ปู่สมัครกะไงลีกูจีบ่าวเอ้จ้องตาจีอ่ะปู่ลีเนี่ยมาที่ซ้อมพี่รอจ้องตาไงเลยที่ซ้อมพี่รอ เจ้าอจุรุไล่ชอบไปตั้วจ๋าเด้เอ้อเจ้าตางเงินเลยอ่ะตุ้ยนี่เด้เจ้ามาอยู่จีบิตู่ที่ซ้อมไปเด้เจ้ามาอยู่จีบิตุ้ยนี่เด้เก๋เจ้าตางเงินเลยบาดิตุ้ยนี่แม้ลูกเทนเลยสิ้นซาพี่รอเพจีบ่าวตอดีดาบ่ที่อกูกูญีลูกจ้างกูบ่ยิไม่สู่ไปยောက်ต่อแม้เจ้าแลน้องบ่จ๋าดอกอู เจสุเต็นไล่ตานอกตะคางาหลูที่มาปาได้ตัวเนี่ยด้วยงาแลดีโลเว้กุญีเมหุบเด้เจ้ามาเงินเลยอ่ะตัวตูที่กูสร้างไปเด้เจ้ามาจีกูเจสุเต็นเด้พี่รอตัวนอกตะคางอัตติโลမျိုးตัวญาตะกากูแลกุญีไปเมเด้อะแค่ๆชื่อนี่แหละตัวตุ้ยได้อะคาแลตัวกุญีไปเมหลูสิ้นซานี่เด้เด้ มีมีแท้ไงได้ตัวดีกูอนัยไม่จิ้นเบ้ตนาจินนาซวาสะสนจิ้นหาแลอัจฉินจิ้นติ่เม็ดสีได้นี้แลตะคูบาเว้
မိမိထက်အသက်ရွယ်ကြီးတဲ့သူကိုယူသိရမယ်မိမိနဲ့ရွယ်တူတငယ်ချင်းတွေကိုလေးလေးစားစားဆက်ဆံရမယ်မိမိထက်ငယ်တဲ့သူတွေကိုတနာကျင်နာစွာဆက်ဆံရမယ်တကူကိုတူအပြန်အလှန်ကူညီပေးရမယ်တစ်ဖက်လူရဲ့စိတ်ခံစားချက်ကိုနားလည်ပြီးတော့ကိုချင်းစာပေးရမယ်ဒါမှသာမိမိပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့တင်းတင်းမြဲမြဲရှိပြီးတော့ပျော်ပျော်ရွှင်ရွှင်နေနိုင်မှာဖြစ်တယ်နော်မိမိပံဝင်ချင်းမှရှိတဲ့လူတွေနဲ့တင်းတင်းမြဲမြဲရှိစေဖို့ဘယ်လိုပြုမှုစုဆောင်ရွက်ရမယ်ဆိုတာတွေကိုတွေးပြီးတော့ရေးသားဖော်ထုတ်ထက်စေဖို့အတွက်ဆက်ပြီးတော့ဆွေးနွေးကြရအောင်နော်ပံဝင်ချင်းကလူတွေနဲ့တင်းတင်းမြဲမြဲရှိစေဖို့အတွက်ဘယ်လိုနေထိုင်ရမလဲဆိုတာကိုဆွေးနွေးခဲ့ကြတယ်နော်ကဲမမီတလောက်လေးညံ့ပြောပါဦးဘယ်လိုနေထိုင်ရမလဲကြည့်သူကိုယူသိမယ်ရွေးသူကိုလေးစားမယ်ရဲသူကိုတနာကျင်နာရမယ်တပားသူရဲ့စိတ်ကိုနားလည်ပေးရမယ်ကူညီရမယ်ကိုချင်းစားရမယ်အေးဟုတ်ပါတယ်ကွယ်ကလေးတို့ပြောတဲ့အဖြေအားလုံးမှန်ပါတယ်ထပ်ပြီးတော့ဆွေးနွေးဖို့အတွက်ဇာမျက်နှာ37မှာရှိတဲ့ဇာပိုက်ကလေးကိုဖတ်ကြည့်ရအောင်နော်အတူတူဖတ်ပြီးတော့ဆွေးနွေးကြမယ်နော်ကဲဖြည့်ရထဲမှာဇာထဲမှာကခေရဲ့တဲကလူနှစ်ယောက်ဟာတဲ့နှစ်ဦးနှစ်ဖက်သဘောတူချင်းနဲ့ပြီးလူရခရီးကိုရောက်အောင်ဘယ်လိုလှုပ်ဆောင်ခဲ့ကြသလဲတဲ့ကဲအဲ့ဒီမှာရုပ်ပုံလေးနှစ်ပုံပေးထားတယ်ပထမပုံလေးထဲမှာအဲချောင်းလေးတစ်ခုကိုတံတားလေးထိုးထားတယ်ချောင်းလေးတစ်ခုမှာတံတားလေးထိုးထားတယ်နောက်ထပ်ပုံလေးထဲမှာကျတော့အဲ့ဒီတံတားလေးပုံကိုဟိုဘက်ချမ်းကလည်းလူတယောက်ကလမ်းလျှောက်လာတယ်ဒီဘက်ချမ်းကလည်းလူတယောက်ကလမ်းလျှောက်လာတယ်အဲ့တတားအလေမှာသူတို့နှစ်ယောက်ကသွားပြီးစုံမိတယ်တဲ့ပုံလေးထဲမှာခဲစာလေးကိုဖတ်ကြည့်ရအောင်ချောင်းလေးတစ်ခုမှာလူတယောက်သာသွားလို့ရတဲ့တတားလေးတစ်ခုရှိတယ်တတားရဲ့တစ်ဖက်တစ်ချက်ကနေလူတယောက်စီဟာအရေးကြီးကိစ္စတွေရှိနေတာကြောင့်အလှဉ်စလို့လမ်းလျှောက်လာကြတယ်သူတို့ဟာတံတားအလေကိုရောက်တဲ့အခါဆက်သွားလို့မရတော့ဘူးတဦးကိုတဦးလဲဘသူကမှအလျှော့မပေးလို့ကြဘူးဒါပေမဲ့နောက်ဆုံးမှာတော့သူတို့နှစ်ယောက်လုံးဟာကွက်လက်ပေးထားတယ်သူတို့နှစ်ယောက်လုံးဟာကွက်လက်အတိုင်းလုံဆောင်ခဲ့ကြတဲ့အတွက်တဲ့လိုရာခကြီးကိုအစဉ်ပြေချုံးမွေစားရောက်စီသွားကြပါတော့တယ်တဲ့ကဲဒီဖြစ်ရလေးရဲ့မှာဆိုရင်တံတားလေးတစ်စင်းပေါ်မှာလူနှစ်ယောက်ကဖြတ်သွားတယ်တဲ့တံတားလေးကလည်းလူတစ်ယောက်စားပဲတွားလို့ရတဲ့တံတားလေးလမ်းတံတားရဲ့အလေကောင်မှာသူတို့နှစ်ယောက်ကတွားပြီးစုံမိကြတယ်ဘယ်သူကမှလည်းနောက်ကိုပြန်မစုပ်ပေးချင်ဘူးတဲ့အဲတော့သူတို့နှစ်ဦးစလုံးဟာတဲ့ဘယ်လိုလှုပ်ဆောင်ကြမလဲတဲ့ကွက်လက်လေးပေးထားတယ်အဲ့ဒီကွက်လက်လေးထဲမှာဖြည့်ပေးရမှာတသားတို့မိမိတို့ကအဲ့ကွက်လက်လေးထဲမှာဖြည့်ပေးရမယ်။ကဲကွက်လက်လေးထဲမှာဘယ်လိုလှုပ်ဆောင်မလဲဆိုတာကိုဆွေးနွေးကြည့်ကြပါဦး။ဆွေးနွေးပြီးတော့ကွက်လက်လေးထဲမှာဘယ်လိုလှုပ်ဆောင်မလဲဆိုတာကိုဖြည့်ပေးကြမယ်နော်။ကဲဘယ်လိုလှုပ်ဆောင်မလဲဖြည့်ကြည့်ကြပါဦး။ကဲဒီဘက်အဖွဲရဖြည့်ကြည့်ပါဦး။တူကနောက်ကိုပြန်လှည့်ပြီးတော့ကျန်တူရဲ့လိုရာကိုတပတ်ကန်းကိုအရင်ကူးပြီးမှမိမိကမိမိလိုရာကိုသွားမယ်။အဲဟုတ်ပြီ။နောက်တစ်ချက်စဉ်းစားမိတာကတူကတသားရဲ့လက်တန်းကိုကိုင်းပြီးတော့ခန္ဓာကိုယ်ကိုလက်တန်းဘက်ကိုကိုင်းညွတ်ပေးမယ်။အဲ့ဒီတော့တခြားတစ်ယောက်ကတခြားတူကရှောင်ပေးထားတဲ့အတွက်ကြောင့်မလို့တခြားတူကတသားတစ်ဖက်ချံလိုရာကိုသွားနိုင်မယ်။အေးဟုတ်တယ်တော်လိုက်ကြတာကလေးလေးတွေကစဉ်းစားတလိုက်ကြတာဟုတ်ပါတယ်။အဲ့ဒီလိုမျိုးနှစ်ဦးနှစ်ဖက်ကျင့်နဲ့အောင်တကယ်လို့အဲ့ဒီလိုမျိုးနှစ်ဦးနှစ်ဖက်ကျင်နဲ့အောင်ညီနိုင်မှုမရခဲ့ဘူးဆိုရင်ဘာတွေဖြစ်နိုင်သလဲစဉ်းစားကြည့်ပါဦးသူတို့နှစ်ယောက်ကညီနိုင်မှုဒါမလုပ်ခဲ့ဘူးဆိုရင်ဘာဖြစ်နိုင်မလဲဖြေကြည့်ပါဦးရှင်းဖြစ်မယ်မတင်မတော့ဘူးခရီးတွေကြံ့ကြမယ်ဒေါသထွက်မယ်စိတ်ဆိုးမယ်ဟုတ်တာပေါ့သူတို့ဒါညီညီနိုင်နိုင်မဆောင်ရွက်ဘူးဆိုရင်ရှင်းဖြစ်မှာပေါ့ဟုတ်တာပေါ့ကဲညီညီနိုင်နိုင်ဆောင်ရွက်ခဲ့တဲ့အတွက်ကြောင့်မလို့သူတို့လူရခကြီးကိုရှောင်အောင်သွားနိုင်ခဲ့တာနော်အေးဟုတ်တယ်ပန်ဝင်းချင်းကလူတွေနဲ့ပေါင်းသင်းဆက်ဆံရေးပြဿနာတစုံတရာဖြစ်လာခဲ့ပြီဆိုရင်ကိုယ့်ရဲ့ဆန္ဒကိုသာအရှိတမ်းမတင်ရဘူး
Nau nafas lo, jinat tapo tu ang lo, ini nai time ni sangat dah. Acin acin, ten ten ni ni si si buat, agak song ni lah tu pun cepat lagi. Tapi lo, sama ni nampung sedekah, nampung tapi yang ni tu kuku cia ang, okay, cia ang, cia liu, okay, pergi ang lo. Aku baca ini mah, acin acin, ten ten ni ni si si buat, belum ini nai sangat le. แค่พัจจิเมอเมริกาเอ้ยเราเดินมาในมันนี่เป็นยังไงลูกกูยี่สิบเจ็ดเลยถ้าเป็นเมจะนอกาโร่ก็จะเจ็ดเลยแต่เงี้ยเจ็ดเวก้าเลยจุดดูก็สาวสาวเลยอเมริกาเอ้ยเรามาอ้าลูกถ้าเมจะช่วยนายตีโร่ยามาลีก้าเลยไปสาวลูกนี่เลยเอ้ยที่พี่ยาลีเดียมาเอ้ยเมียเอ้ยเราเดินมาปีโร่มาในมันนี่เป็นยังไงเลย เออถ้าเป็นแม่แม่เมียมันไหนมันนี่เป็นเนี่ยถ้าเป็นแม่จะนวาร์ดเหรอแบบนี้เลยแต่เงี้ยจริงๆเนี่ยก็ซาจริงๆเลยแต่เงี้ยจริงๆเนี่ยเลยก็ซาบุเชิงท่าละสาวนี่เลยแม่เมียอารมณ์มาอะไรด้วยเนี่ยมาลีอะไรทำไมมันช่วยไหนดีมั้งเลยไอ้ที่จ๋อเนี่ยมาลีอะไรไปสาวลูกงูนี่แม่เก๋ที่พี่อะไรมาสวยคลีลีดีตาสวยอารมณ์ยู สอบเช็ดเช็ดชามเลยแต่เงี้ยเจ้เนี่ยไปตรวจฟ้าสอบมาละไม่มีหูกูยิ้มละไม่รู้มีหูลงมาเลยซึ่งอาจีบ่าวซึ่งอาบีรอสวยหนุ่ยบีรอพี่ลีดีพี่บ่าวกวนมีมีตาสูเอ้ยลูกเด็กกูยิ้มเอ้ยลูกเด็กกูยิ้มเนี่ยสิไม่มีการเนี่ยมาเลยกูทำไมช่วยไหนเนี่ย อาจูดูกระซาบุสาวนี่เลยแต่เงี้ยเจนี่กูเจนน่ะอ๋อไอ้ลมยาคุณยี่ปีเมย์แต่เงี้ยเจนี่ก็กระซาบุสาวนี่เลยรอแต่เงี้ยเจนี่เลยแต่เงี้ยเจนี่กระซาบุคอนี่เราเมลัยเลยใส่สู้เมลี่ไอ้รอแต่เงี้ยเจนี่เลยอาจูดูจังเดินเชียนเปียเอาเมย์ฮะไม่มีหูคุณยี่ไรเอาเมย์เนี่ยมาลีอาไปสาวเลยมูนี่เลยไอ้รอง่าก็ไม่มีไอ้ลูกเดียวกูเลิกไปเลยใช่ไหมไม่มีอ่ะเนี่ยมาลีอูทำไมช่วยไหนเลยเมย์เฮ้ปีรอมาไอ้ลูก
ကိုလေးလေးစားစားဆက်ဆန်းတာငယ်တဲ့သူတွေကိုတနာကျင်တာကိုချင်းစာတရားထားတာမိသားစုအတွင်းမှာလိုအပ်တဲ့အချိန်မှာအကူအညီပေးတာမိသားစုဝင်တဦးရဲ့တာဝန်တွေကိုကျေပွန်းအောင်ဆောင်ရွက်တာအချင်းချင်းတင်တင်မြတ်မြတ်ရှိစီတာတဲ့ကောင်းမွန်တဲ့နည်းလမ်းတွေဖြစ်ပါတယ်တဲ့ကွယ်ဆက်ပြီးတော့မိမိပံဝန်းကျင်မှာရှိတဲ့သူတွေနဲ့နေ့စဉ်ပေါင်းသင်ဆက်ဆံတဲ့အခါပြဿနာတွေကြုံလာခဲ့မည်ဆိုရင်နဲ့အချင်းချင်းတင့်တင့်မြတ်မြတ်ရှိစေဖို့တင်ငန်းစာပါအချက်တည်းအရဘယ်လိုညှိနှိုင်းဆောင်ရွက်တယ်ဆိုတာကိုလည်းနေ့စဉ်မှတ်တမ်းလေးရေးသားပြီးတော့မှတ်စုစာအုပ်လေးပြုလုပ်ထားကြရမယ်နော်